မင်္ဂလာပါရှင် DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြားရမှာပါရှင်ထောင်တွင်မှာကျင်းသားတွေရဲ့အခွင့်အရေးဖြစ်တဲ့မိသားစုနဲ့ထောင်ဝင်စာတွဲခွင့်မပေးတာအခုဆိုရင်လင်းထင်နေပါရှိနေပါပြီဒါပေမဲ့ငွေကြေးတက်နိုင်တဲ့ကျင်းသားတွေကတော့မိသားစုနဲ့တွဲခွင့်ရကြတယ်လို့သိရပါတယ်ဒီသတင်းကိုကိုမင်းညိုကပေးပို့ထားတာပါရှင်ကျင်းတော်တွေမှာထောင်ဝင်စာတွေ့ခွင့်ပိတ်သိမ်းထားခဲ့တာ၄နှစ်နီးပါးရှိနေခဲ့ပါပြီ။စစ်တပ်ကအာဏာမသိမ်းခင်အရင်အစိုးရလက်ထက်တုန်းကတော့ကိုဗစ်ကာယောဂါကြောင့်ထောင်ဝင်စာတွေပိတ်ထားခဲ့ပေမဲ့စစ်ကောင်စီကတော့လုံခြုံရေးအကြောင်းပြချက်တွေနဲ့ဖိနှိပ်နှိပ်စက်ချင်တာကြောင့်ထောင်ဝင်စာတွေ့ခွင့်ပိတ်ထားခဲ့တာလို့လွတ်မြောက်လာသူတွေကဆိုပါရယ်။ဟုတ်ဟောထောင်ပိုင်းနေလာတော့မိကြည့်လို့ကြာတော့သူကအရင်အာဏာတွေဆိုးရွားလက်ထက်တွေကအစီကဟိုအရင်ဆိုးရွားလက်ထက်တွေကပိတ်ထားတာပေါ့နော်။အခုအဲ့ဒါကိုဟိုပြန်ဖွင့်ဖို့ဟိုကျောင်းထူသားနေရလို့ပြောတယ်။နိုင်ငံတော်ကိုဗစ်ကိုကြောင်းပြရာရေခုဟုတ်ပါရဲ့ပေါ့လား။ဒီကတော့ဘုံတော့မှာတောက်တာ။ဒီနေ့ထိတ်တာပေါက်တဲ့ဘုံကလေအမန်ကအတူလို့တာဟာအားလုံးအသိတာ။သူတို့ကအိမ်ထောင်ဝသားကြီးပြန်ခွင့်တော့မယ်ဆိုလုံးနေတဲ့အချိန်မှာဒီဘုံပေါက်တာကိုလုံးပြီးတော့ထောင်ဝသားကိုပြန်ပိတ်လိုက်ရတဲ့ပုံစံမျိုးညီမတို့ခံနေကြတာပေါ့။အခုဆိုလို့ရှိရင်ရင်တော့ဆိုရင်စာရီကိုတလောက်နှစ်ချိန်ပေးရတယ်ပေါ့နော်။အခုဆိုလို့ရှိရင်စာရီကိုတလောက်တစ်ချိန်ပဲလဲဖြစ်သွားပြီပေါ့နော်။အဲ့လိုကိုကတ်သက်တာကြီးရှိတယ်။ပြောစားရဲမှာဆိုရှင်အမေသမီးအဆင်မပြေဘူးလို့အဲ့လိုမျိုးသဟာလေးတွေပါထိတ်ရလဲဟာဆိုရှင်လည်းအဆင်မပြေဘူးဆိုတာကိုဖျက်ပြစ်တယ်။ဘာလို့ကဘလို့ပြန်သေးရလဲဆိုရင်ညီမတို့အိမ်ပြန်ရောက်လာတဲ့အချိန်မှာညီမတို့အိမ်ကိုပို့ထားတဲ့စားရဲမှာဖျက်ရတယ်အများကြီးပဲ။ဒီစားတိုင်းကအိမ်ကိုမရောက်ဘူးပေါ့။အကျဉ်းသားတွေကထောင်ဝင်စာမတွေ့ရတော့အိမ်ကပို့တဲ့စားစရာအသုံးဆောင်ပစ္စည်းတွေအလဲခံရတာဟင်းတွေနှက်ယူခံထားရတာတွေကြုံတွေ့နေရတယ်လို့အိမ်ကိုစားရေးပြီးရင်ထောင်ကပို့မပေးတာအိမ်ကပေးပို့လာတဲ့စာကိုလည်းအကျဉ်းသားကိုပေးမဖတ်တာတွေကိုထောက်အားနာပိုင်တွေကလုတ်ထားပါတယ်ဒီလိုမျိုးထောက်အားသာပေးခွင့်ပိတ်ထားတာကညီမတို့တုံးဝကိုမေရောကနေကိစ္စပေါ့နော်ဘာလို့ဆိုညီမတို့မိသားစုနဲ့တွေ့ကျင်နေပြစ်စိတ်စကားပြောကျင်နေမိသားစုမျက်နှာလေးကိုတွေ့လဲရရင်ကိုညီမတို့တွေကအဆင်ပြေနေတဲ့အကြောင်းအရာမှာသူတို့ကဒီလိုမျိုးနီးမျိုးစုံနဲ့ညီမတို့ကိုဖိနှိပ်ထားသေးတယ်သူအကျဉ်းသားရဲ့ဆိုရှင်မိသားစုကစာလာရင်လည်းမပေးဘူးသူတို့စာရေးတဲ့စာတွေကိုလည်းအပြင်မထုတ်ပြီးအကျဉ်းသားရဲ့ရှိသေးရပေါ့နော်သူတို့ကရေးတဲ့စာကိုလည်းမိသားစုစီကိုမပို့ပေးတလို့မျိုးသူတို့မိသားစုရဲ့ရေးတဲ့စာကိုလည်းအဲ့လိုတွေပေးမဖတ်တဲ့ပြဿနာမျိုးတွေရှိရပေါ့နော်ကိုယ့်ရဲ့ပစ္စည်းတိုင်းကိုမရရလဲရှိရင်နောက်ပြီးတော့သူတို့ပြစ်စီလဲတာဥပမာခေါက်ဆွဲလို့ရဆိုလို့ရှင်အချို့မိသားစုတွေအကောင်းစားတွေပုံပြီးရခောက်မိသားစုတွေရှိရဥပမာဆိုရင်သူကခေါက်ဆွဲငါတို့ကိုဖယ်လို့ဖယ်တော့အဲ့လိုပဲရေးလိုက်တာအဲ့ဒီတိုင်းခေါက်ဆွဲရမိသားစုကိုယ့်ရဲ့ခေါက်ဆွဲမဟုတ်ဘဲနဲ့တခြားသူစိတ်နဲ့ခေါက်ဆွဲရပေါ့နော်အဲ့လိုမျိုးဟာဖြစ်နေရတယ်ခင်းတွေကိုသုံးနေတယ်နှစ်လိုက်ထားရတယ်ပါဆယ်ခဏမှပိုက်ပြီးတော့မှညီမတို့ပြန်ပို့ပေးရရရှိရပြေထောင်မှလည်းတခြားထောင်တွေနေတူအားလုံးပိတ်ပင်ထားပေမဲ့တခြားအကျဉ်းသားတချို့ကတော့ငွေပေးပြီးထောင်ပိုင်ရုံးခန်းမှာနိုင်ရွက်ကြော်တဲ့အထိတွေ့လို့ရတယ်လို့ဆိုပါတယ်။ဒီကအဖြစ်တွေကမသိလို့ဆိုဒီသားစုနဲ့ပြောနေတာဒီမှာတော့ဒီသားစုနဲ့ဒီသားစုနဲ့ဘက်ကိုဆမမီးတွေခါလာပြီးပြေးပွင့်ချင်ရင်ဒါပြောမှုကြည့်ရတယ်မှာပြောရစိတ်ကြံရပြီးပါဘူးတော့အဲ့ဒါတက်သွားတာ။အဲ့ဒီဒီထောင်တွေဆိုတော့အခုလိုပါလို့ပါလို့ဒီသားစုနဲ့ပြောဆိုပြီးပါတယ်တော့ဒီအဖြစ်လေးကိုပေါ်ကြတာဒီအဲ့လိုပြောဆိုပေးနေမှာပေါ့ကျွန်တော်တို့ရောင်းတဲ့ကျွန်တော်ထောင်တော့မှာဒီကြားတယ်ဒီကနေ့ပြုလုပ်ကြတာနိုင်ငံကြီးကိုပြည်ပြော်လေဒီကိုဗစ်ကိုအကြောင်းပြုပြီးတော့ပြောဆိုထားတာဒါပေမဲ့ဘာလို့ပြုလို့ရတော့ပတ်စံ၅ပေါင်းဖြစ်လို့ပြုလို့ရတော့ပိုင်းရုံကမှာပတ်စံ၅ပေါင်းပြီးလာတယ်ခေါင်းနဲ့ဖြစ်ဖြစ်ပြီးပတ်စံ၅ပေါင်းပြီးလာလို့အဲတော့ပိုင်းရုံကတော့ဒီစားကဘယ်လိုမှမရှိဘူးဒီသားစုကလည်းတက်တယ်လို့တက်တယ်လို့ပြောလို့ရတာကုလသမဂ္ဂအထွေထွေညီလာခံရဲ့1990ဒီဇင်ဘာလ14ရက်နေ့စုံပြည့်ချက်မှာအကျဉ်းသားတွေကိုလူကုန်သိခါနဲ့အညီဆက်ဆံဖို့အတွက်လိုက်နိုင်ရမယ့်အချက်တွေတက်မှတ်ထားပါတယ်စစ်ကောင်စီရဲ့လုပ်ရက်တွေကလက်ခံလို့မရတဲ့အပြင်နိုင်ငံတကာရာဇဝတ်မှုတွေအထိပုံမူပြီးကျူးလွန်လာနေတာကိုတွေ့နေရတယ်လို့လူ့ခွင့်ရေးဝန်ကြီးကပြောပါတယ်။အဲ့တော့ဒါကတော့လူ့ခွင့်ရေးစုံလုံးကနေချင်းဘယ်လိုမှလက်ခံကြရအကြောင်းမဟုတ်ဘူး။ဒါကုလသမဂ္ဂမှာလည်းကျွန်တော်တို့ Universal Declaration လို့ခေါ်တဲ့ဘဝမှာလည်းပါထားပြီးတော့နော်ဖွဲ့ဝင်နိုင်ငံနိုင်ငံလက်ခံရမယ်ဟာအချက်မှလည်းရှိတာပါ။ဒါတွေကိုသူတို့ကလေးစားမလိုက်နိုင်ရဲ့ပြင်ကျင်းသားတွေကိုနေမျိုးစုံနဲ့နှိမ့်ဆက်မိသားစုတွေကိုချိန်ချောက်တာတွေပါလေလောက်တာတွေကနိုင်ငံတကာရဇဝမှုရှုတော့ငါပဲကြီးကြီးပြည်တွင်းရဇဝမှုရှုတော့ငါပဲကြီးကြီးဒါကရဇဝမှုကျူးလွန်ရာရောက်တယ်ပေါ့နော်ထက်ခါတလေပဲပြောတယ်သတိလေးပြီးတယ်ပေါ့ကအများကြီးရှိတယ်ဒါသည်လူခွင့်ရေးစန့်ကျင်စန့်နှုန်းလူခွင့်ရေးလေးစားတန်ဖိုးထားရမယ်စန့်တန်ဖိုးတွေနဲ့တရက်ကြီးစန့်ကျင်ကိုယ်လေးရာရောက်တယ်ပေါ့နော်လူခွင့်ရေးကိုပေါ်ပေါ်တင်တင်ချူပေါက်ရာရောက်တယ်ဗျအာဏာရှင်စစ်ကောင်စီလက်ထက်မှာနိုင်ငံရေးအကျဉ်းသားတွေပေါ်ဖိနှိပ်မှုတွေပိုပြင်းထန်လာသလိုထောင်တွင်းမှာတည်ဆုံတဲ့အကျဉ်းသားအရေးအတွက်လည်းတိုးပွားလာနေပါတယ်။အကျဉ်းသားတွေရဲ့ရပိုင်ခွင့်အခွင့်အရေးတွေနဲ့ပတ်သက်လို့နိုင်ငံတကာချက်ချင်းဒီအဖွဲ့ကစစ်ကောင်စီလက်ထက်မှာထောင်တွေဝင်ရောက်ခွင့်နဲ့အကူအညီပေးရတဲ့အတွက်ပြီးခဲ့တဲ့နှစ်ဇွန်လမှာတောင်းဆိုထားခဲ့ပေမဲ့အခုချိန်ထိဝင်ရောက်ခွင့်မရသေးပါဘူး။မြန်မာနိုင်ငံကထောင်အသီးသီးမှာစစ်တပ်ကအာဏာသိမ်းပြီးကြတဲ့က
ออกัสละตัวนี้ที่ตายเอาพันสี่ขันธ์ฮาดูสุดบ้างนั่นต้องเลี้ยงที่อ่างอาศัยลิบุชิบีเอริเทมาต้องกูร้องชาวชิเซตุกาทิ้งทิ้งขันธ์ฮาอันนี้จะเปรียบเลยจนเอาเมนูบักเมียเอไอรีมีการบีดช่างมาชี้เจ้าอะไรกูอกลากูยังนี่ก็สาดเต็มบีสกังสีตะกะกงจางยี่จางนั่นมีเนสจางทัววิญญาณนี่ได้ด้วยสื่อกูมีเนสชี้เจ้าบางสื่อว่าก็ติดตามปีดูติดตามจอกะเปลือยานี่อะไรมาเต็งช่างนี่อะไรลูติดตามคนนี้ก็เปลี่ยวไปเลยยี่จางก็วิญญาณเรื่องอันที่อาเล่าเนี่ยกงจางก็วิญญาณเรื่องอันที่อาเล่าก็มีการบีก็ยี่อะไรกูสจางทัวลาราพี่ปีชาวกาลูเรกาเลยเพิ่งขยันมาสู้ยิงลูกเปลือยยาโกชาวเนจายาเรลูกยิ่งเล็กชาวกาติดตาขันเดียวกับเปลี่ยวไปเลยสุดท้ายติมอริกาช่วยกูเสกมาใส่กับทับปีน่าวสุดท้ายริกาชาวเทโกสิจังทุลาราจาวชาวกาดูเรเล่ปตาสวยขยันมาจาวลูกทับปีนี้อะไรลูกติดตาขันเดียวกับเปลี่ยวไปเลยเช่นทีวีเอ็มยี่ตันใจน่าสนใจเรื่องนี้กูชูซาเคอาราวาอารมณ์กูเจสุติมาเลยเช่น